င်္ဂလာပါနိုင်ငံတကာမြန်မာသတင်း PNR ရဲ့အောက်တိုဘာလ24ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNR Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်အမ်းမြို့မှာအရခတက်တော် AA ကဆရာဖားနဲ့စီးတက်ကိုတက်ခိုက်ခဲ့လို့စစ်စေးရုံကလူနာတွေကိုအထက်တန်းကျောင်းထဲရွှေ့ပြောင်းထားပါတယ်။မြန်မာတရုတ်နယ်စပ်ကုန်းသွယ်ရေးဂိတ်တွေကိုရဲအကန့်အသတ်မရှိတရုတ်နိုင်ငံဘက်ကပိတ်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်မှာအခုနှစ်ရာသီဥတုအခြေအနေကနေလန်းစားထွက်ရှိမှုကိုဘလောက်အထိထိခိုက်စေမှာလဲ။ခရီးနီးပြည်လွိုက်ကော်မှာစစ်ကောင်စီရဲ့တကောင်စီရင်ကောက်ယူမှုဟာဘလောက်အထိမှန်ကန်နိုင်မှာလဲ။ဒီမော့ဆိုမျိုးမှာစီဝါရီရှာပါနေတာဟာဘသူတွေကိုထိခိုက်စေမှာလဲဆိုတာနဲ့စစ်ကောင်စီကတနင်္သာရီတိုင်းဒေသအတွင်းမှာစစ်စင်ရေးဘလိုမျိုးအပြောင်းလဲတွေလှုပ်လာခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုဆက်ပြီးသတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။အရခတတော်ရေကနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခနေရှိဆာယာဖတ်တနဲ့စေတတုကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေလို့စေတသွင်းရှိစစ်စေးယုံကလူနာတွေကိုအာမြုတ်ထဲရှိအမတ်နှစ်အထက်တန်းကျောင်းကိုပြောင်းရွှေ့လိုက်ရပါတယ်။လက်ရှိမှာတော့အာမြုတ်ရှိပြည်သူစေယုံကြီးကိုလည်းပြည်သူတွေစေကူတာခွင့်ကိုပိတ်ထားလိုက်ပြီလို့ဒေသခံတွေကပြောပါတယ်။အေကထိုးစစ်ဆင်တဲ့သူလက်နက်ကြီးတွေနဲ့ပြစ်ခတ်မှုတွေကြောင်းအောက်တိုဘာ20ရက်နေ့ကညသွင်းခြင်းတန်ရာရလူနာတွေကိုစစ်ဆရာဝန်အတူကားတွေနဲ့ရွှေ့ပြောင်းထားခဲ့တယ်လို့မျက်မြင်ဒေသခံတယောက်ကနရင်ဂျရာကိုပြောပါတယ်။အေကပြစ်ခတ်တဲ့လက်နက်ကြီးကြီးတွေစေတပ်ထဲကိုကြားရောက်ပေါက်ကွဲပြီးအရာရှိတချို့အပါဝင်တပ်သားတွေတေဆုံးမှုရှိပြီးတဲ့နောက်စေတပ်တွင်စစ်စေယုံကိုရွှေ့ပြောင်းလိုက်ရတာလို့ဆိုပါတယ်။မြန်မာတရုတ်နယ်စပ်ကုန်းသွယ်ရေးဂိတ်တွေကိုရဲအကန့်အသတ်မရှိတရုတ်နိုင်ငံဘက်ကပိတ်လိုက်တယ်လို့နယ်စပ်ဒေသကကုန်းသည်တွေနဲ့ဒေသခံတွေကပြောပါတယ်။ရှမ်းမြောက်ဒေသမူဆယ်မြို့နယ်တွေကနယ်စပ်ဂိတ်တွေကနေကုန်ပစ္စည်းတည်ယူရာနဲ့ပတ်သက်ပြီးအောက်တိုဘာလ22ရက်နေ့ကပိတ်ပင်ကန့်သတ်လိုက်တာလို့မူဆယ်ဒေသခံတယောက်ကပြောပါတယ်။စေဝါလျက်စစ်ပစ္စည်း၊အိမ်ဆောက်ပစ္စည်းနဲ့ဖုန်းတည်ယူခွင့်တွေကိုကန့်သတ်လိုက်တာလို့ဆိုပါတယ်။ရှမ်းပြည်ဟိုပန်မြို့နယ်မှာလည်းတရုတ်နိုင်ငံဘက်ကကုန်းသွယ်ရေးလမ်းကြောင်းပိတ်မယ်ဆိုတဲ့သတင်းတွေကြောင့်73စီတွေကိုအလူအယက်ဝယ်ယူနေကြရတယ်လို့ဒေသခံတွေကဆိုပါတယ်။မြန်မာတရုတ်နယ်စပ်ကုန်းသွယ်ရေးအတွက်နောက်ထပ်ဂိတ်တစ်ဂိတ်ဖြစ်တဲ့စစ်ဆောင်ပန်းနာနယ်စပ်ကုန်းသွယ်ရေးဂိတ်ကိုလည်းတရုတ်ဘက်ကယာယီပိတ်ထားလိုက်ပြီလို့ဆိုကြပါတယ်။ဒါအပြင်တရုတ်မြန်မာနယ်စပ်ကမင်္ဂလာတာလော့ဂိတ်၊မူဆယ်ကျဲကောင်ဂိတ်အပြင်နယ်စပ်ဂိတ်တွေအလုံးကိုတရုတ်ဘက်ကရက်အကန့်အသတ်မရှိကုန်းစီတင်သွင်းခွင့်တွေကိုပိတ်လိုက်တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။နိုင်ငံတော်ဝန်မှာအခုနှစ်3လတွင်စစ်ရေးတိုက်ပွဲတွေကြောင့်အရက်သားပြည်သူ 1,044 ယောက်သေဆုံးခဲ့ပြီးဒဏ်ရာရရှိသူအနည်းဆုံး 1,383 ယောက်ရှိတယ်လို့ညံလင်းတစ်တုတေနအဖွဲ့ကအောက်တိုဘာ22ရက်နေ့မှာထုတ်ပြန်ပါတယ်။ညံလင်းတစ်တုတေနအဖွဲ့ရဲ့အချက်အလက်တွေအရသေဆုံးဒဏ်ရာရသူတွေဟာစစ်ပွဲအတွင်းအရက်သားတွေထိခိုက်သေဆုံးတာတွေရှိတယ်လို့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ထိခိုက်သေဆုံးမှုတွေလည်းရှိတယ်လို့ဆိုပါတယ်။ဇူလိုင်လကနေစက်တင်ဘာလအတွင်းစစ်ဆင်ရေးတွေနဲ့တိုက်ပွဲဖော်ဆောင်မှုကြိမ်ရေ 2,100 ကျော်ရှိခဲ့တဲ့အထက်ကလက်နက်ကင်တော်လိုင်းရင်အားစုတွေကစစ်ကောင်စီကိုပြစ်မှတ်ထားတိုက်ခိုက်မှု 2,006 ကြိမ်ရှိခဲ့တယ်လို့ညံလင်းတက်ကဆိုပါတယ်ဆောင်ရသည်ဝင်ရောက်လာပြီးဖြစ်လို့ရခိုင်ကစစ်ဘေးရှောင်တွေအတွက်အရေးတန်ကိုကာကွယ်နိုင်ဖို့အနှွေးထည်တဲ့ဆောင်တွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်တွေနဲ့အကူအညီပေးနေသူတွေကပြောပါတယ်ရခိုင်ကစစ်ဘေးရှောင်တွေဟာဝါတာဘော်လင်းစတွေနဲ့ယာယီတဲတွေဆောက်လုပ်နေထိုင်ကြပြီးတချို့ကလည်းဖျားရင်ပြင်ဖုန်ကြီးကျောင်းနဲ့ဇာတင်ကျောင်းတွေမှာတမန်တလင်းအခင်းပေါ်ဂတ်ထူပြအခင်းကြီးတွေနဲ့နေထိုင်ကြတာဖြစ်ပါတယ်ရခိုင်မှာ2023ခုနှစ်နှစ်ကုန်ပိုင်းကစခဲ့တဲ့တိုက်ပွဲကာလအတွင်းစစ်ဘေးရှောင်လူဦးရေ6သိန်းကျော်အထိတိုးလာခဲ့ပြီးနောက်ဆက်လက်ဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကြောင့်စစ်ဘေးရှောင်အရေးအတွက်ကထပ်တိုးလာနေပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်မှာရာသီဥတုဒဏ်ကြောင့်စားကျုံးနိုင်တဲ့အရေးအတွက်ရော့နေနိုင်တယ်လို့ဆိုပါတယ်။စားအထွက်ကောင်းနိုင်ဖို့ဘာတွေလိုအပ်နေပါသလဲ။လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်မှာအော်တိုဘားလာနောက်ဆုံးအပတ်ထိမိုးအဆက်မပြတ်ရွာသွန်းနေဆဲဖြစ်နေတာကြောင့်စားလုပ်ငန်းတွေအချိန်မီမစတင်နိုင်တဲ့အတွက်စားထွက်ရသည်မှာစားကျုံးနိုင်တဲ့အရေးအတွက်ရောနေသွားနိုင်တယ်လို့စားတောင်သူတွေကဆိုပါတယ်။စားထောက်လုပ်ငန်းစတင်လုပ်ကိုင်ဖို့အတွက်ကစားကွင်းပြင်ဆင်ရှင်းလင်းတာ၊လုပ်တာစုဆောင်တာအဆက်ရှိတဲ့လုပ်ငန်းတွေကိုစားရော့ထားပြီးဖြစ်ပေမဲ့လည်းပင်လယ်ရေတွင်းပြီးတော့နေလှမ်းတဲ့အစီကိုမလုပ်ဆောင်နိုင်သေးပါဘူး။အဲ့ဒီချိန်နေကြောင့်စားထွက်ရသည်ဖြစ်တဲ့ဒီဇင်ဘာလမှာစားကြုံနိုင်ဖို့ကမတိချားတဲ့အခြေအနေမှာရှိနေတယ်လို့တံဖြူစရာကနေစားတောင်းသူတူကခုလိုပြောထားပါဗျ။ကျွန်တော်တို့မှာနေတိုင်းပဲသူများတဲ့ဆူဆော့ကြောင်းနဲ့ခါတိုင်းကြက်ကမီပွဲအလွန်စုစားငန်ရီကိုနေလံပြီးနေပြီလေ။အဲ့ဒါပြီးရင်တလာမပြေတပြေဆိုကြောင်းနေပြီ။အခုအခြေအနေကမိုးကပြတ်နေတော့ဘာမှမလုပ်ရဘူး။ဒါပြင်ဖေဗူလာလကနေမေလအထိကမိုးရော်သွန်းမရှိဘဲနဲ့အရာတိဥတုကောင်းမှသာစားထွက်နှောင်းပြန်လဲတိုးလာမှာကိုစားတောင်းသူတွေကမျှော်လင့်နေကြပါဗျ။ရာသီဥတုအပြင်နိုင်ငံရေးအခြေအနေတွေကြောင့်လောက်တာရှာပါတာနဲ့စားစေးကွက်ပြက်လာတဲ့အပေါ်မှာလည်းစားလုပ်ငန်းစတင်ဖို့ကကြီးမားတဲ့အစိန်ကုန်မှုတရဖြစ်နေကြောင်းကိုစားလုပ်ငန်းရှင်တို့ဖြစ်တဲ့နိုင်ဟုကခုလိုပြောပါတယ်။လောလောဆယ်ကရာသီဥတုကြောင့်ကဘာကဘာပြောလဲဆိုတာနားဆွေးနေရတယ်။တကယ်လို့2025မှာလာနီညာရာသီဥတုဖြစ်ရင်မိုးကထမ်းမြောက်အောင်မှာပဲ။ပြီးရင်တနည်းအတော့လောက်တာရဖို့ကတော်တော်ခက်ခဲလာတယ်။ကျွန်တော်တို့စီမှာကရန်ကုန်တို့အယောဝတီဘက်တို့ကပဲလာတာများတယ်။ခုဆိုတော့လာရေးကလည်းတင်ကျက်နေတော့သူတို့မလာနိုင်ရင်တော့အကောင်လောက်ခက်ခဲသွားလိမ့်မယ်။အော်တိုဘာလာအတွင်မှာမွန်ပြည်နယ်ထွန်းနေလန်းစားတပိတ်တာကို190ကျန်းနဲ့ဈေးနှုန်းတည်ငြိမ်နေပြီးတော့လမ်းခီးမလုံခြုံတဲ့အတွက်ကြောင့်မလို့ကင်းပြည်နယ်နဲ့တနင်္သာရီဘက်ကိုစားတင်သွင်းမှုရပ်နားထားရတယ်လို့သိရပါတယ်ရှင်။စကောင်စီကဂရနီပြည်နယ်အတွင်းမှာရှိတဲ့မြို့ပေါ်ရက်ွက်တချို့မှာသကောင်စီရင်ကောက်ယူမှုတွေလုပ်နေပါတယ်။စီရေးပဋိပက္ခအခြေအနေဒေသအတွင်းရေကြီးရေရှမ်းမှုနောက်ဆက်တွဲအခြေအနေကြောင့်လူထုတွေဘေးလွရာမှာနေနေရတဲ့အချိန်ထွက်ပြေးနေရတဲ့အချိန်အခုလိုမျိုးသကောင်စီရင်ကောက်ယူမှုကတိကျမှန်ကန်မှုရှိနိုင်ပါမလား။ဒီအခြေအနေတွေကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။စကောက်စီကဂရင်းနီပြည်နယ်လွိုင်ကုံမြို့ပေါ်ရက်ွက်တွေမှာတကောက်စီရင်ကောက်ယူမှုတွေလုပ်နေပြီမဲ့လက်ရှိအခြေအနေကတိကျမှန်ကန်တဲ့လူဦးရေစီရင်နဲ့အချက်အလက်တွေရနိုင်မှာမဟုတ်ဘူးလို့ဒေတာခန်တွေကပြောပါတယ်။ကောက်တယ်လေတကောက်စီရင်လည်းကောက်တယ်အဲစီရင်လည်းတိုင်ရတယ်။တိုက်ပွဲတွေကြောင့်စစ်ပီးရှောင်နေတဲ့လူမရှိတဲ့အိမ်တွေမှာတကောက်စီရင်ကောက်ယူဖို့ကြံနေပြီးကျန်နေရတဲ့အားလုံးမှာကောက်ယူပြီးစီတလောက်ရှိနေပြီလို့လွိုင်ကုံမြို့ခန်တွေကပြောပါတယ်။ဂရင်းနီပြည်နယ်အတွင်းစစ်ကောက်စီကကောက်ယူတဲ့တကောက်စီရင်ကတိကျမှန်ကန်တဲ့လူဦးရေစီရင်နဲ့အချက်အလက်တွေရရှိနိုင်မှာမဟုတ်ဘူးလို့တိလေလုံးစစ်စင်ရေးကြောင်းလိုင်ကောမျိုးကနေစစ်ပီးရှောင်နေရတဲ့သူတွေကပြောပါတယ်။လိုင်ကောမျိုးပေါ်မှာတကောက်စီရင်ကောက်နေရဆိုရင်တော့လူဦးရေအမှန်တော့မရပါဘူးကဘာလို့ဆိုတော့သူအထက်ပြည်အားပေးတဲ့ဒီစိတ်ကူးရင်မှုတက်တက်တာသူတို့ဒါရွေးကောက်ပွဲအတွက်ကိုသူတို့အထောက်အကူပြုပါလိမ့်မယ်။တကယ်တကယ်တော့ရေမျိုးပေါ်ရက်ွက်မှာရှိတဲ့လူတွေအိမ်ဆောင်သူတွေတော်တော်များများသာကျွန်တော်တို့ဒီစစ်ပီးရှောင်နေရာတွေမှာရောက်နေပါတယ်ဗျတကယ်ကိုရီကော့ပွဲအစ်စ်ဆိုတာလည်းဖြစ်လာမှာမဟုတ်ဘူးဘလုံးတော့ဒီ DNB မှာကအရှင်းပြောလို့ရှိရင်စစ်တပ်ကိုလုံးဝမလူလာဘူးစစ်ကောင်စီဆိုတာလည်းလူဦးရေမှာလုံးဝမရပါဘူးတိလေလုံးစစ်စင်ရေးကြောင့်မိုက်ကောမျိုးကနေစစ်ပီးရှောင်လာသူအမျိုးသမီးတယောက်ကလည်းအခုလိုဆက်ပြောပါတယ်ไอ้คนมาก็อนาคตเนี่ยเนี่ยเสร็จช่างมาเลยยอดจ้ะเนาะตะชู่สุรุจริงๆตะชาနိုင်ငံမှာဘောเนาะအလုံးလုံးကြတယ်ဘောเนาะပြန်မတော့နေတဲ့ပိုင်ငန်းရက်ွက်สุรุจริงๆလောင်းมาเลยပါတယ်ဘာတချို့เนาะตะชู่สุรุจริงๆမရှိတော့ပြန်မနေလဲအိမ်ဖက်ပါสุรุจริงๆတော်တိုင်ဘယ်သူမှမနေတော့ဘောเนาะတကောင်စီရင်ကောင်းလို့အဆင်ပြေလားဖြစ်နိုင်လားสุรุနေလုံးဝမဖြစ်နိုင်လုံးဝလည်းမမှန်ကန်ဘောเนาะစစ်ကောက်စီကမြန်မာနိုင်ငံတဝန်ပြည်လုံးကျွတ်တကောက်စီကောက်ဖို့အတွက်အော်တိုဘာလာတရရက်နေ့မှ15ရက်နေ့အထိကောက်ယူဖို့ကနဦးထုတ်ပြန်ခဲ့ပေမဲ့လုပ်ငန်းတွေမပြီးသေးတာကြောင့်အော်တိုဘာလာကုန်အထိကောက်တော့ဖို့ထပ်မံထုတ်ပြန်ကြေညာခဲ့ပါတယ်အခုနှစ်2024ခုနှစ်မှာမြန်မာနိုင်ငံရဲ့ပြည်လုံးကျွတ်တကောက်စီပြန်လည်ကောက်ယူရမယ်လို့စစ်ကောက်စီကထုတ်ပြန်ပြောဆိုထားတာဖြစ်ပါတယ်ဂရင်းနီပြည်ဒီမော့ဆုမြို့နယ်ထဲမှာရှိတဲ့ဆေးဆိုင်တချို့မှာဆေးဝါးပြက်လက်မှုတွေရှိနေတယ်လို့ဆိုကြပါတယ်။အချိန်နဲ့အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာကစူးစီးထားပါတယ်။ဒါဟာလက်လန်းမိသမျှစီးရင်တွေသာဖြစ်တယ်လို့ IEC ရဲ့အတူရမှုနှစ်ဥပညာကကနရဝတီ Time ကိုပြောပါတယ်။ဘာဖြစ်လို့အဲ့လိုပြောလဲဆိုတော့တချို့ကိစ္စတွေနောက်မှကျွန်တော်ပြန်တည်ရတယ်အများကြီးရှိတယ်။အခုတော့တချို့ရွာတွေပြန်ထဆင်း
ถ้าปูตัวดีตัวทุกชนิดจะนวลเล่นมีได้หายน้าพันธุ์เป็นตัวรอที่เฉลี่ยดีเป็นปูลาลวะนะที่แค่ไหนเส้นหนึ่งติดทนเส้นเนี้ยที่พี่พี่พี่ตูลาลวะไอ้เราไอ้ยังนวลล่าเสียงไล่เก่าหากาอย่างนู้นชาวเสกุ้งจีนชีเดแต่แม้คนนั้นเป็นน้าพันธุ์มาเป็นที่หากาเป็นปองเทไลรออ่าจังโน่ดีที่แค่ไหนยาค่ะจังโน่ชอบเสียโจคนเสียโจว่าเราบ่เนาะเพื่อที่สองดูอะไรจะเสียโจนเสียวันจันทร์สุดาอนุปานอ่ะจังโน่ตัวยาวันจันทร์ที่แค่ที่สองนั่นเป็นลูกยาวเลยเนาะที่แค่ไหนยาตุลิมยาสุมาสลิมไม่จับพี่เดลูอุบัญญัติเสียเปล่าเลยมีมีไม่ก็อันเนี้ยชีพีอัตส่งชงสินให้นะจ้าเนี่ยเปล่าเนี่ยสกังสิตสวยทารินยาริมาตีท่าตัวลาจาบุไอ้เงี้ยสิกาติดไปทาราชิบาร์เองไม่เช่นเลยสาวเอ็ปนี่แหละปนีตัวก็รอไม่อันเนี้ยเนี่ยปัตตบีคุลุพยาบาร์เองไม่ฮะเวลาที่อันเนี้ยสิเลยตัวพยาบาลที่ตัวขับปีนี่เลยสวัสดีเชเล่ไอ้ใครโซเชียลเมย์คัมตี้อัตเต้ไปโซเชียลไหนเลยสกังสีตัดสวยแค่บุเรนี่เนี่ยจีวารีมาမြင်မြုံမိုင်းအများဆုံးမြည်တွင်းနေရပါတယ်။အရသာပြည်သူတွေဟာစက်ကောင်စီပြန်လဲဆုတ်ခွာပြီးမိမိနေအိမ်ကိုပြန်ကြည့်တဲ့အချိန်တွေနဲ့စားဝတ်နေရေးအတွက်သီးနှံတွေပြန်လဲစိုက်ပျိုးတာတွေကြောင့်မိုင်းအန္တရာယ်နဲ့ကြုံတွေ့နေရတာဖြစ်ပါတယ်။နေမြေစိုးမိုးမှုပြန်ရရှိရေးအတွက်တနင်္သာရီတိုင်းထဲမှာရှိတဲ့မြို့နယ်တွေမှာတံပြန်စစ်ဆင်ရေးအဖြစ်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာအကြီးစားတိုက်ခိုက်ရေးဒရုန်းတွေကိုပို့အသုံးပြုလာတယ်လို့တော်လှန်ရေးအင်အားစုတွေကတန်လွင် Time ကိုပြောပါတယ်။အမီဇန်ကသတင်းပေးပို့ထားပါတယ်။ကန်ယူရန်စစ်ဌာနချုပ်နေမြေတွင်းရှိတော်လှန်ရေးအင်အားစုတွေကိုတံပြန်ထိုးစစ်ဆင်ဖို့အတွက်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာလကစပြီးတိုက်ခိုက်ရေးဒရုန်းတွေကိုအဓိကထားအသုံးပြုလာတာပါ။ဒရုန်းတွေနဲ့တိုက်ခိုက်မှုအတွက်လည်းတနင်္လာရီတိုင်းအတွင်းမှာဒရုန်းတရင်တစ်ခုကိုတီးခြားဖွဲ့စည်းထားပြီးအမှတ်603ဒရုန်းတရင်လို့အမည်ပေးထားကာကန်ယူရန်တိုင်းစစ်ထနာချုပ်ကိုကဲမှုအောင်မှာထားရှိထားပါတယ်။အရင်ကလေကြောင်းတိုက်ခိုက်မှုဖြစ်အုံပြုနေတဲ့တိုက်ခိုက်ရေးဒရုန်းတွေကိုတော်လိုင်းအင်အားစုတွေကသာအုံပြုနေရမှလက်ရှိမှာစစ်ကောင်စီဘက်ကဒရုန်းအုံပြုကင်းထောက်တာနဲ့ဘုံတီးခြားတိုက်ခိုက်တာတွေလှုံ့ဆော်လာတာဖြစ်ပါတယ်။စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးမှုတွေဟာနယ်မြေစုမှုမှုအတွက်တော်လိုင်းအင်အားစုတွေထိန်းချုပ်နယ်မြေတွေကိုပြန်လည်ရယူခြင်းတဲ့သဘောမျိုးဖြစ်တယ်လို့တနင်္လာရီတိုင်းစစ်ဌာနပြန်ကြားရေးတာဝန်ခံရဲဘော်ချူကာကတန်လွင်တိုင်းကိုပြောပါတယ်။စစ်ကောင်စီဘက်ကလက်ရှိစစ်ကြောင်းထိုးနေတာကတော့နယ်မြေစုမှုမှုအတွက်ဆိုတော့ထဲသူတို့ကျွန်တော်ရဲ့ထိတ်ထုတ်လှုပ်ရှားနယ်မြေတွေကိုသူတို့ကပြန်လည်ရယူခြင်းတဲ့သဘောမျိုးပေါ့ခင်ဗျာ။ပြန်လည်ရယူခြင်းတဲ့သဘောမျိုးတွေးရတယ်ပေါ့။ဒါမှမဟုတ်ရင်လည်းသူတို့ဘယ်လိုပြောရှိလဲဆိုတော့သူတို့ကိုယ်တိုင်ပဲသိမှာပေါ့ဗျာ။အဲကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ဘက်ကမြင်တာကတော့သူတို့ရဲ့သူတို့ကမြို့ရွာတွေကိုမြို့ကိုအဓိကပေါ့ဗျာမြို့ကိုအခြေခံပြီးစေချဘုံရက်ွက်တွေကိုစေချဘုံမြို့နဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့စေချဘုံရက်ွက်တွေကိုပြန်ပြီးတော့စုမုန်းနယ်မြေပြန်ရအောင်လုပ်နေတဲ့သဘောမျိုးတွေးရတယ်ခင်ဗျာ။ဖက်မှာလည်းစေချောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာအလေးချိန်အများကြီးတည်ဆောက်နိုင်တဲ့မာတီရိုတာအကြီးစားတိုက်ခတ်ရေးဒရုန်းတွေဖြင့်ကင်းထောက်ဒရုန်းတွေကိုပါအသုံးပြုလာပြီးတော်လိုင်းအင်အားစုတွေရဲ့ဒရုန်းအန္တရာယ်ကိုကာကွယ်ဖို့အတွက်ဒရုန်းဖြတ်ဂျမ်ဘာတွေကိုပါတည်ဆောက်လာတယ်လို့သိရပါတယ်။လောင်းလုံးမြွနယ်ပြည်သူ့ကော်မတီဖွဲ့ပြန်ကြားရေးတာဝန်ခံကလည်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာတိုက်ခတ်ရေးဒရုန်းတွေနဲ့ကင်းထောက်ဒရုန်းတွေကိုပါအများဆုံးအသုံးပြုလာတယ်လို့ပြောပါတယ်။စစ်ကြောင်းဝင်လာတဲ့အချိန်မှာသူတို့ဒရုန်းတွေသုံးလာတာတွေ့ရတယ်ပေါ့နော်။ဒရုန်းကိုလိုဘဲကနေပြီးတော့အဲဒီဒုံးလေးစီးလောက်ထိသူတို့သုံးလာတာတွေ့တယ်ပေါ့နော်။ကင်းထောက်ရောသူတို့ပုံကျဲတာရောအဲ့ဒါတွေလှုပ်ဆောင်တာတွေရှိတယ်ပေါ့။ဒီစစ်ကြောင်းမှသုံးလာတော့ဟိုမာတီရိုတာပေါ့နော်။မာတီရိုတာသူတို့အဲ့ဒါတွေသုံးတာအဲ့ဒါတွေပဲသုံးတယ်ပေါ့နော်။ကင်းထောက် drone တွေသုံးတယ်ဒီ multi rotor ဒီဘုံကျဲတဲ့တိုက်ခိုက်ရေး drone တွေသုံးတယ်ပေါ့ခင်ဗျာ။ခုလိုစစ်ကောင်စီတပ်ကတိုက်ခိုက်ရေး drone တွေပါအသုံးပြုလာတဲ့အကြောင်းတော်လိုင်းအင်အားစုတွေအနေနဲ့စစ်စင်ရေးတွေမှာပိုပြီးဂရုစိုက်ရတယ်လို့တံပြန်စစ်စင်ရေးတွေလှုပ်ဆောင်နိုင်ဖို့အတွက်ကြိုးစားရတယ်လို့သူကဆက်ပြောပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။